Hello, ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာ။ကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီနေ့စက်တင်ဘာလ24ရက်နေ့အတွက်ပေါ့နော်နေ့လည်ခင်သတင်းအချို့ကိုကျွန်တော်ပြပြပေးချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပေါ့နော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီကန့်သက်ထားတဲ့ဂျားတွေကဘန်ကောက်မှာမြန်မာပြည်သူတွေပေါ့နော်ကွန်ဒိုတွေဝယ်ယူမှုစံချိန်တင်မြင့်တက်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။အဲ့တော့ကြည်ချင်းအပြင်မြန်မာပြည်မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေအားလုံးကဒီစစ်ကောင်စီရဲ့အုပ်ချုပ်မှုစီမံခန့်ခွဲမှုတွေကိုအယုံကြည်မရှိတော့ဘူးဆိုတော့ကျွန်တော်တွေးရမယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီတရားမဲ့တည်ထန်ချမှတ်တပ်ဖြတ်ခြင်းနဲ့ရာဇဝတ်မှုများကို NUCC အပြင်းထန်ရှုတ်ချဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့တော့အားလုံးဒီအတိုင်းပဲမနေ့ကကျွန်တော်တင်ဆက်ခဲ့တဲ့ဒီ UG 5ရောက်ကိုတည်ထန်ပြိမဲ့ကိစ္စပေါ်မူတည်ပြီးတော့တနိုင်ငံလုံးတကဘာလုံးကဝိုင်းပြီးတော့အော်ဝင်နေကြတဲ့အခြေအနေဖြစ်ပါတယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီတပ်အင်အားဖြစ်စစ်ကြောင်းနဲ့ KNU တို့ထိတွေ့တိုက်ပွဲဖြစ်နေတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်။အဲတော့ KNU ကတော့ဒီဘယ်တော့မှမရက်ပဲနေပါတော့တိုက်ပွဲတွေအများအားဆက်လက်ဖြစ်ပွားနေတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်တင်ဆက်ပေးချင်တာကတော့ခစ်တက်ကတင်ဆက်ထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်။အဲတော့ဘုသလင်ကျဲဝဲတီချောင်းယွာကိုစစ်တက်ကစီးနင်းပြီးတော့ပြည်သူတို့ကိုတပ်ဖြတ်ပြီးတော့ဖုံးကြီးချောင်းကလူငွေဖျားငွေတွေနဲ့ပေါ့နော်။ယွာမှာရှိတဲ့ရေးခါတွေမှာယူဆောင်သွားတယ်ဆိုတဲ့သတင်းလေးရတခြားသတင်းတွေတင်ဆက်ထားတယ်ခစ်တက်ကဗီဒီယိုချက်လောက်ကြည့်အောင်နော်။တပ်ဖက်မှာတော့စကိုင်းတိုင်းဘုဒ္ဓလင်းမြို့နယ်ကျွဲ့တေချောင်းကျေးရွာကိုအကြက်ဖက်စစ်ကောင်စီတပ်ကဝင်းရောက်စီးနင်းပြီးဘုံတော်ကြီးကျောင်းကဖျားငွေတွေအပါဝင်တရွာလုံးကငွေကြီးနဲ့ရိတ်ခါပစ္စည်းတွေကိုပါလူရက်သွားပြီးပြည်သူတအုပ်ကိုလည်းတပ်ဖက်ပါတယ်လို့ဒေတာတွင်းသတင်းရင်းမြစ်စီကနေသိရပါတယ်စတေမလာ20ရက်နေ့မှာဘုဒ္ဓလင်းမြို့နယ်မှာရှိတဲ့ကျွဲ့တေချောင်းကျေးရွာကိုအကြက်ဖက်စစ်ကောင်စီတပ်ကတနက်ပစ်ဖောက်ပြီးဝင်းရောက်စီးနင်းခဲ့တယ်ဆိုပါတယ်အဲ့ဒီချင်းအကြက်ဖက်စစ်ကောင်စီတပ်သားတွေဟာရွာထဲမှာရှိတဲ့အသက်50ကျော်အရွယ်အရသားပြည်သူတို့ကိုအကြောင်းမဲ့တနက်နေ့ပစ်တက်လိုက်ပြီးတာနဲ့ဘုံတော်ကြီးအကြောင်းကဖျားငွေကျပ်30သိန်းဝင်းကျင်အပါဝင်တရွာလုံးကနေအိမ်တွေကိုဝင်းရောက်ပွေနောက်ပြီးတော့ငွေကြေးတွေနဲ့တန်ဖိုးရှိပစ္စည်းတွေအပြင်စားနပ်ရိတ်ခါတွေကိုပါအကုန်လုံးလူရက်သွားကြတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျာအခုတခါဆက်ချင်တာကတော့ထိုင်းနိုင်ငံအနေနဲ့လက်ရှိမြန်မာနိုင်ငံမှာလူအခွင့်ရေးချိုးဖောက်နေတဲ့အကြမ်းဖက်စစ်အုပ်စုထိုင်းနိုင်ငံပြည်ထောင်လာရတယ်ပေါ့နော်။တင်းရှောင်လာရတဲ့မြန်မာပြည်သူလူထုအပေါ်စာနာနားလည်ကူညီပေးဖို့နဲ့ယာယီနေထိုင်ခွင့်ပေးဖို့ NUCC ကတိုက်တွန်းလိုက်သလိုနိုင်ငံတကာရောက်မြန်မာတွေအနေနဲ့လည်းသက်ဆိုင်ရာနိုင်ငံရဲ့ဥပဒေစည်းကမ်းနဲ့ယဉ်ကျေးမှုတွေကိုလေးစားကြဖို့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီ NUCC ကနေစက်တင်ဘာလ23ရက်နေ့ဖြစ်တဲ့မနေ့ကပဲတိုက်တွန်းတောင်းဆိုလိုက်ပါတယ်။လက်ရှိမြန်မာနိုင်ငံမှာအစိုးရဆိုပြီးအမိတက်ထားတဲ့စစ်အုပ်စုဟာနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေကိုမတရားဖိနှိပ်မှုတွေဖမ်းဆီးမှုတွေလူမဆန်အောင်တပ်ဖြတ်မှုတွေနဲ့မတရားစစ်မှုထမ်းခိုင်းတာတွေအပါအဝင်လူခွင့်ချိုးဖောက်မှုတွေကိုအကြီးအကျယ်ကျူးလွန်နေတာကိုမြန်မာပြည်သူတွေရင်ဆိုင်နေရတယ်လို့ဆိုထားပါတယ်။အဲလိုမြန်မာနိုင်ငံမှာစစ်အုပ်စုရဲ့ပြည်သူတွေအပေါ်မတရားဖိနှိပ်မှုတွေနဲ့လောလောလတ်လတ်မတရားစစ်မှုထမ်းခိုင်းတာတွေကြောင့်ပါနေရက်ကိုစွန့်ပြီးထွက်ပြေးလာရတဲ့မြန်မာပြည်သူတွေဟာသူတို့ရဲ့နေအိမ်တွေကိုဆုံးရှုံးခဲ့ရတာတွေစာရွက်စာတမ်းအထောက်အထားတွေပါပျက်စီးဆုံးရှုံးခဲ့ရတာတွေလည်းရှိနေတဲ့အတွက်တချို့တွေဟာထိုင်းနိုင်ငံအတွင်းဝင်ရောက်ခိုးလုံရမှာအခက်အခဲတွေများစွာကြုံရတာဖြစ်တယ်လို့အညွတ်စစ်စီရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဟုတ်တယ်။အဲ့ဒီအတွက်ထိုင်းနိုင်ငံအနေနဲ့လက်ရှိမြန်မာနိုင်ငံမှာလူအခွင့်ရေးချိုးဖောက်နေတဲ့အကြမ်းဖက်စစ်အုပ်စုလက်ကနေထွက်ပြေးတိမ်းရှောင်လာရတဲ့မြန်မာပြည်သူလူထုအပေါ်စာနာနားလည်ကူညီပေးဖို့နဲ့ယာယီနေထိုင်ခွင့်ပေးဖို့အညွတ်စစ်စီကတိုက်တွန်းလိုက်သလိုနိုင်ငံတကာရောက်မြန်မာတွေအနေနဲ့လည်းသက်ဆိုင်ရာနိုင်ငံရဲ့ဥပဒေစည်းကမ်းနဲ့ယဉ်ကျေးမှုတွေကိုလေးစားကြဖို့မြို့သားညီအတိုင်းအမြန်ကောင်စီ NUCC ကနေတိုက်တွန်းတောင်းဆိုထားပါတယ်ခင်ဗျာ။ကဲနော်။ဘာဖြစ်ပြောဒီထိုင်းနိုင်ငံမှာဖြစ်နေတဲ့ပြဿနာတွေပေါ်မှာ NUCC ကအခုလိုမျိုးစာထုတ်ပြန်ပေးတာပဲတကယ်ပဲကျေးဇူးတင်ဖို့ကောင်းပါတယ်နော်။အဲ့တော့ဒီကြေညာချက်တည်းရလို့ပဲကျွန်တော်မြန်မာတွေကလည်းအနေထိုင်လေးစီရင်ကြဖို့3ပြီးချင်ပါတယ်နော်။ဒီဘူးဆဲမှာကြားဖြန့်လုပ်ငန်းနဲ့ပတ်သက်ပြီးတော့မနေ့ကတိုက်ပွဲဖြစ်သွားတယ်ပေါ့နော်။ဒီမြန်မာစစ်ကောင်စီနဲ့ရဲတပ်ဖွဲ့ရဲ့ဒီပြည်သူစစ်တပ်ဖွဲ့နှစ်ခုပေါ့နော်။တို့အချင်းချင်းပြန်ပြီးပစ်ခတ်အနေထားပေါ့နော်။ဒါလေးကိုပြောထားတယ်ဖိုင်။သတင်းလေးလည်းကျွန်တော်ဒီချက်လောက်ကြည့်လိုက်အောင်နော်။ရှမ်းပြည်နယ်မြောက်ပိုင်းကမူဆဲမြို့မှာနေမြေကစစ်ကောင်စီတပ်ကခွင့်ပြုထားတဲ့ကြားဖြန့်လုပ်ငန်းတချို့ကိုစစ်ကောင်စီကပဲပြန်ဖန်ပြမှုဟာတရုတ်ကိုကျင်းနဲ့စေဖို့နဲ့မူဆဲကိုတော်လည်ရေးတပ်တွေလာမတိုက်အောင်ရည်ရွယ်လှုပ်ပြနေတာဖြစ်တယ်လို့မြောက်ပိုင်းညီတော်မဟာမိတ်၃ဘွဲ့နဲ့နှိစက်တဲ့သတင်းရှင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။စတေမလာ23ရက်နေ့ဖြစ်တယ်မနေ့ကပဲမူဆယ်မြို့ကမင်္ဂလာမူဆယ်အိမ်ယာမှာရှိတဲ့ကြားဖြန့်လောက်ကန်ရအဆောက်အုံတစ်ခုကိုအကြမ်းဖက်စစ်ကောင်စီတပ်နဲ့ရဲတွေကဝင်ရောက်စီးနင်းတဲ့အချိန်အဲ့ဒီမှာရှိတဲ့ပြည်သူစစ်တွေနဲ့အပြန်အလှန်ပစ်ခတ်မှုတွေဖြစ်ကြတယ်ဆိုပါတယ်အဲ့ဒီနောက်ကြားဖြန့်အဆောက်အုံကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းဖမ်းဆီးမှုတွေလုပ်သွားပြီးတရုတ်လူမျိုးရောဗမာလူမျိုးရောအကုန်လုံးကိုဖမ်းသွားတယ်လို့မူဆယ်အခြေစိုက်စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်ဒါနဲ့ပတ်သက်ပြီးလက်ရှိစစ်ကောင်စီဟာမူဆယ်ကိုတော်လှန်ရေးတပ်တွေသိမ်းပိုက်မှအလွန်စိုးရိမ်နေပြီ
တို့စစ်တပ်ကိုယ်တိုင်ခွင့်ပြုထားတဲ့ကြားဖြန့်တွေကိုပြန်ဖမ်းပြပြီးတော့တရုတ်ကိုစစ်ကြေးနဲ့အောင်လုတ်ပြနေတာဖြစ်တယ်လို့ဒါဟာမူဆက်ကိုလက်မလို့ရအောင်စစ်ကောင်စီကပဲသူ့ဖဲသူချိုးနေတဲ့လုတ်ရတာဖြစ်တယ်။ဟုတ်တယ်။ညီတော်မဟာမိတ်သုံးဘွဲ့နဲ့နှိစတဲ့တရင်ရှင်းတွေကပြောထားပါသေးတယ်ခင်ဗျ။ကဲအားလုံးသိတိုင်းပဲနော်။ ပြည်သူစစ်တရားဘယ်သူတွေလဲဆိုတာလည်းသိပြီးသားပဲနော်။ဟိုတစ်ခါဒီတရုတ်တွေကဒီနေပြည်တော်မှာလာဖမ်းသွားတဲ့ကောင်ကလည်းသူတို့လူမျိုးတရုတ်တွေကပြည်သူစစ်တွေပဲနော်။အဲ့ဒီပြည်သူစစ်နဲ့မြန်မာစစ်တပ်နဲ့ဖြစ်တာပေါ့နော်။အဲ့ဒီအကြောင်းကိုပြန်ပြောထားတဲ့ကျွန်မျိုးမျိုးပြည်သူလည်းတစ်ချက်နဲ့နားထောင်ကြည့်ရပါတော့။ဘယ်လိုမျိုးပြောင်းလဲပြောင်းစားလို့လုပ်မလဲ။အဲ့လိုမဟုတ်ဒ
တဲ့ဖွဲ့တွေကဝါနဲ့တော့ဆက်ဆက်တယ်လို့တော့တစ်ချိန်လုံးကကြားဘူးလေဝါနဲ့ဆက်ဆက်တယ်လို့ကြားဘူးစပြီစပြီဝါသတိတွေရဲ့ဟိုတချို့လုပ်ငန်းတွေကမန္တလေးထဲမှာလည်းအများကြီးပဲဝါသတိအဲ့မင်္ဂလာမူဆယ်တော့ဝါအုပ်စုပြိုင်နေလို့တော့ကျွန်တော်တို့သတင်းကြားဘူးလေကြားဘူးတာနော်လုပ်ခဲ့တဲ့ဟို7နှစ်လောက်ကတည်းကကျွန်တော်ကြားဘူးတာအဲ့တော့ထားပါတော့ဗျာမင်္ဂလာမူဆယ်အုပ်စုပေါ့အဲ့မင်္ဂလာမူဆယ်ဈေးဝယ်စင်တာထဲမှာဒီနေ့ပြတ်ခတ်မှုဖြစ်တယ်ဈေးတိုင်ကနေနာပချာလေးကိုလုံးကိုပိတ်လိုက်ရတယ်ပြီးတော့မူဆယ်အဝင်တော်ခဏပိတ်လိုက်တယ်လို့ကြားတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီပြတ်ခတ်မှုကဘာလို့ဖြစ်လာလဲဆိုတော့တက်နဲ့ရဲနဲ့အဖွဲ့တွေကဒီကြားဖြန့်တွေကိုဝန်ဖန်းတယ်ကြားဖြန့်ချစ်ရအောင်ဝန်ဖန်းတော့ကြားဖြန့်ဘက်ကနေတနက်ကိုင်းထားတဲ့အုပ်စုတွေပြန်ပြစ်တယ်ပြစ်တော့အပြန်လန်ပြစ်တာခက်ကြရင်လည်းအခုကြားဖြန့်တရုတ်တွေကိုအခုတက်ကကျွန်တော်ကြားဖြန့်လို့ပြောတာနော်အာကြားဖြန့်ပြီးသူစစ်တယ်နော်ပါနေဖန်းတယ်ရအောင်ဖန်းတယ်ပေါ့ဖန်းလိုက်ပြီးလည်းပြောအခုလိုက်ဖန်းပြီးရတဲ့နေလိုက်ဖန်းတယ်ဖန်းတဲ့ချိန်မှာပြန်ခံပြစ်တဲ့အုပ်စုတွေရှိတယ်တနက်ကိုင်းထားတဲ့အုပ်စုတွေရှိတယ်အဲ့အုပ်စုပြန်ခံပြစ်တယ်ဘာကောင်တွေမှမသိဘူးပေါ့အဲ့ကောင်တွေပြန်ခံပြစ်တော့ကဲနော်ပြန်ခံပြစ်တယ်တနက်ကိုင်းထားတယ်ဆိုတော့ပြီးသူစစ်ကအလွယ်လို့ဘယ်သူတနက်ကိုင်းလို့လားတော့တက်ကလည်းပြန်ပြည့်ရဲပြည့်အပြန်လည်းပြည့်ကြတာပြည့်ကြခက်ကြတယ်ဖြစ်တယ်ဖြစ်ပြီးတော့တချို့တွေလည်းဖမ်းမိတယ်ဖမ်းမိတယ်အမှဖမ်းပြီးတော့ကျွန်တော်တင်တဲ့ကြားဖြန့်ကိစ္စကိုဖမ်းပြီးတော့တရုတ်ကိုပြန်အပ်ဖို့အတွက်ဒါစစ်စင်ရေးဆင်းတာလို့ထင်တယ်အဲ့တော့ဒီနေ့ပြစ်ခတ်မှုကြီးကြီးဖြစ်သွားတယ်ပေါ့နော်အဲ့တော့နောက်ဆက်တွဲကတော့ဘာလို့ဖြစ်ရမလဲဘယ်လိုဘယ်လောက်မိလို့ဘယ်လောက်တွေတည်ကုန်ကြမလဲတော့မသိဘူးဘယ်လိုတွေတည်သွားမလဲဘယ်ဘက်ကအများဆုံးတည်ပြီလဲမသိသေးဘူးတကယ်တော့တက်ကတော့ operation တက်နေရဲနဲ့ operation ဖြစ်တဲ့ဝင်စည်းတာဖြစ်တဲ့အစည်းအဝေးတဲ့အဖွဲ့ကတော့ပို့အထည်နာပါဗျာပို့ဖမ်းတော့ဖမ်းမိလိမ့်မယ်လို့ကျွန်တော်ခံမှန်းမိပါတယ်တော်တော့တရုတ်တွေတော်တော်များဖမ်းခံရလိမ့်မယ်ပြီးတော့ကြားဖြန့်ထဲမှာတိုင်းရိုက်ပါဝင်ပတ်သက်သူတွေတော်ရိုက်သူတွေအကုန်လုံးဖမ်းဆီးခံရလိမ့်မယ်ဟိုကလူကုန်ကူးဖမ်းဆီးလူကုန်ကူးပြီးတော့အခိုင်းခံတဲ့လူတွေကတော့လွတ်လာလိမ့်မယ်ကျန်တဲ့လူတွေကတော့အကုန်လုံးတော့ထောင်ထဲတောင်းထဲမဟုတ်ဘူးတရုတ်ပြည်တွေပျောက်သွားမယ်တဘောရှိအဖို့ခံတဲ့တဘောရှိဒါကမူဆယ်မှာဒီနေ့ဖြစ်သွားတဲ့အကြောင်းလေးကိုကဲဒါကတော့ကျွန်တော်ပြောသွားတဲ့သတင်းပေါ့နော်ဒီထဲမှာတော့ကြားဖြန့်လို့ပဲသုံးသွားတယ်တကယ်တော့ဘီသူစစ်တွေနဲ့ဖြစ်တယ်လို့လည်းပြောပါတယ်နော်အဲ့တော့အဲ့ဒီစစ်ဒီစစ်ပွဲရလဲပေါ့နော်ဒီမနေ့ရှိမှပြီးသေးလို့ကြားတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်ဒီ MMDE ကိုပထမအကြိမ်ဘုံကျဲတော့ MD ကစာထုတ်ပြန်တယ်ဗောနော်ထုတ်ပြန်ပြီးမကြောက်တက်ချင်းပဲဗောနော်မနေ့ရပဲတခါဘုံပြန်ကျဲတယ်ဗောနော်အဲ့တော့စစ်ကောင်စီကတော့တော်တော်လေးကိုဗောနော် MMDE ကိုအခဲမကြီးတဲ့အနေထားမှာရှိပါတယ်နော်အဲ့အကြောင်းကိုတင်ဆက်ထားတယ် PPS Spring ကမကြောက်ဘုံရဲ့သတင်းလို့တစ်ချက်ထောင်ကြည့်အောင်နော် NDAAC လက်လွတ်ဆုံးရှုံးလိုက်ရတဲ့အတိုင်းစစ်ဌာနချုပ်အခြေဆက်ရာလရွှေမျိုးကိုဒီနေ့မနက်ပိုင်းလူအများအိမ်မောကြချိန်မှာစစ်ကောင်စီလေတပ်ကဘုံကျဲတိုက်ခိုက်ခဲ့ပါတယ်အဲ့ဒီဖြစ်စဉ်အတွက်လူ9ဦးထိခိုက်ဒဏ်ရာရတယ်လို့သိရတာပါဒီမနက်ပိုင်းတနာရီခွဲချိန်ကလာရှိုးမြို့အမှတ်နဲ့ရက်ကွက်မှာရှိတဲ့ရထိုက်ဟိုတယ်နဲ့ဖူလီလိုက်ဟိုတယ်တွေကိုဖျက်အားပြင်းနဲ့ပေါင်900ဘုံကျဲချတာလို့ MNDAA ရဲ့လာရှိုးမြို့ပြည်လဲထူထောင်ရေး Facebook page ကနေသတင်းဖော်ပြပါတယ်အဲ့ဒီတိုက်ခိုက်မှုမှာအဆောက်အုံတချို့ပျက်စီးပြီးဒေသခံ9ဦးထိခိုက်ပေမဲ့အခြေအနေမစိုးရိမ်ရဘူးလို့ MNDAA ပြောပါတယ် MNDAA ကထုတ်ပြန်တဲ့ဓာတ်ပုံတွေအရဘုံကျဲခံရတဲ့အဆောက်အဦတွေဟာဆူဆူရွရွထိခိုက်ပျက်စီးသွားတာလည်းတွေ့ရပါတယ်။ပျက်စီးရနော်။ဒါရှိမျိုးကိုလက်လွတ်လိုက်ရပြီးနောက်စစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုတွေကိုဇက်တိုက်ပြုလုပ်နေတာပါ။လက်ရှိစက်တင်ဘာလအတွင်းမှာတင်ဒီမနက်ဖြစ်စဉ်ပါဝင်၄ကြိမ်တိုင်ဘုံကျဲတိုက်ခိုက်ထားတယ်လို့ MNDAA ရဲ့စာရင်းအရသိရပါတယ်။ဒီမနက်ပိုင်းဘုံကျဲခံရမှုဖြစ်စဉ်မတိုင်ခင်စက်တင်ဘာ9ရက်ကလာရှိုးမျိုးထွေအုပ်ရုံစက်တင်ဘာ10ရက်မှာနတ်မကြောက်မီတွေတွင်စက်တင်ဘာ21ရက်မှာလာရှိုးမြို့အမှတ်တရရက်ွက်တို့ဘုံကျဲတိုက်ခိုက်ခံရတာပါအဲ့ဒီဖြစ်စဉ်၃ခုမှာဆိုရင်ထွေအုပ်ယုံဘုံကျဲခံရမှုမှာထွေအုပ်ယုံကဝန်ထမ်းတချို့အပါဝင်အရက်သား73ဦးဒဏ်ရာရခဲ့ပြီးကျန်တဲ့နှစ်ကြိမ်တိုက်ခိုက်မှုမှာတော့လူသူထိခိုက်မှုမရှိဘူးလို့ MNDAA ရဲ့ဖော်ပြချက်တွေအရသိရပါတယ် MNDAA ဘက်ကတော့စစ်ကောင်စီလေတပ်ဟာစစ်ရေးပြတ်မှတ်မဟုတ်တဲ့အရက်ဖတ်တွေကိုပြတ်မှတ်ထားတိုက်ခိုက်နေတယ်လို့ထုတ်ပြန်ထားပါတယ်အဲ့ဒီလိုတိုက်ခိုက်မှုတွေကြောင့်ပြည်သူတွေထိခိုက်သိဆုံးရတဲ့အပြင်နေအိမ်အဆောက်အဦတွေပျက်စီးဆုံးရှုံးပြီးလေကြောင်းရံကိုဒေသခံပြည်သူတွေဟာအချိန်ပြည့်စိုးရိမ်ထိတ်လန့်နေကြရပါတယ်။ MNDAA, TNLA နဲ့ AA တို့ဟာထိန်းချုပ်ထားတဲ့နယ်မြေတွေမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကိုဟန်တာပေးဖို့ပြီးခဲ့တဲ့ဩဂတ်လအတွင်းတရုတ်ဆိုရစီတောင်းဆိုခဲ့မှုပါတယ်။ MNDAA ကတော့တရုတ်ရဲ့ဂျားဝင်စိတ်ဆက်ပေးမှုနဲ့အပြစ်ရပြီးနိုင်ငံရေးဆွေးနွေးမှုတွေပြုလုပ်မယ်ဆိုတာကိုပြီးခဲ့တဲ့ရက်ပိုင်းကတရားဝင်ထုတ်ပြန်ထားခဲ့ပါတယ်ရှင်။ကဲနော်။အဲ့တော့ MMD ရဲ့ထုတ်ပြန်ချက်ကတော့ဘာမှအရာမရောက်ဆိုတွေ့ရတယ်ပေါ့နော်။
အဲ့တော့80ပြီးတော့MMD ရဲ့အဆုံးဖြတ်ချက်လေးကြီးညာချက်တွေထပ်ပြီးထွက်လာအောင်မထင်ပါဘူးနော်စစ်ကောင်စီကဒီလောက်ဖိအားပေးနေမှာတော့သူတို့ပြောတဲ့စကားတွေကလည်းပျောက်သွားခဲ့တော့မှဖြစ်ပါတယ်နော်အဲ့တော့မကြတော့ပါဘူးနော် MMD ရဲ့ဘာထုတ်ပြန်လဲဆိုတော့အမန်ဒီရဲ့ဟိုသူ့ရဲ့ Facebook ကနေပြီးတော့လွန်ခဲ့တဲ့မနေ့ကသူထုတ်ပြန်တယ်ဘာထုတ်ပြန်လဲဆိုတော့ကျွန်တော်မှာထုတ်ပြန်တဲ့စာအုပ်ဖတ်ပြီးတော့တော်တော်လေးရေးလိုက်မိတယ်လိုလိုချင်းပြောရင်တို့လက်နက်ကြီးနဲ့တက်ကလွန်ရင်းလာထုတ်တယ်၄ချိန်မြောက်ရှိပြီပေါ့ဗျာ၄ချိန်ရှိပြီပေါ့၄ချိန်ဆိုတာကလေးခါရှိပြီလေရင်းနဲ့လာပြတယ်၄ရက်ရှိပြီပေါ့
ချေသွားနော်ပြည်လေလာရှုမ12ရက်ကွက်တော့ဘာလို့မအပပလိုက်မှာလာပြည်သွားတော့အလူနေသားဦးနေထီကုန်ဘာဖြစ်ကုန်ပြောတယ်ဗောဗျာစပြင်ပြောပြီးတော့ဘာပြောလဲဆိုတော့လေတောင်းပုံစံတိုက်ခိုက်မှုအားတဲ့လာရှုတိုက်ပွဲမှာညင်သက်ပြီးတဲ့နောက်တဲ့လာရှုတိုက်ပွဲညင်သက်ပြီးတဲ့နောက်ဒါဒါတို့စရုတ်ကြီးမျိုးတွေရောင်းတိုက်ခိုက်မှုဖြစ်တယ်တဲ့ဒီပြစ်မှတ်တွေရာလေတဲ့မြို့မှာရှိတဲ့စာတင်ကျောင်းတွေနဲ့အခြားပြည်သူတွေရဲ့အဆောက်အုံတွေကိုဒီလိုမျိုးရက်ကိုပစ်ခတ်တာဖြစ်တယ်တဲ့အဲ့တော့ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုလစ်လူရှုပြီးလူခွင့်ရေးကိုနင်းချေတဲ့ရက်ဆက်ချမ်းကျုပ်တွေအပြုအမူမျိုးပါတဲ့ငင်းချိုင်းလုပ်ငန်းစဉ်ကိုမြင့်တင်ရန်အတွက်ဆောင်ရွက်နေကြသူတွေရဲ့ကြိုးပမ်းမှုအားလုံးကိုအလားအသဖြစ်စေမယ်တဲ့ဆိုပြီးတော့ထုတ်ပြန်တယ်ပြောချင်တာကဗျာဒီလာရှုမြို့မှာတက်ကလေးနဲ့လာဖြစ်တာအပြစ်ကရက်စေးငင်းချိုင်းကိုတားဆီးနောက်ဆက်ဖြစ်တယ်ပြည်သူလူထုကိုထိခိုက်နေတာမျိုးဖြစ်စေတယ်ကျွန်တော်ခင်ဗျားတို့ကြောင်းမြန်ပြန်ပြောမယ်เนาะတက်ကလေးနဲ့လာပြစ်တာကတဲ့ပြည်သူလူထုကိုတဲ့ထိခိုက်နေတာမျိုးဖြစ်စီပြီးတော့အပြစ်ကရဲ့စေးညင်းချမ်းရေးလမ်းကြောင်းကိုထိခိုက်မှုဖြစ်စီတယ်ဆိုတော့ဒါဆိုရင်အဲ့ကိုကန်တွေကိုခင်ဗျားတို့ပြန်မေးလိုက်ကိုကန်တပုံတွေပြန်မေးလိုက်ပါဂျုံတဲ့ကောင်မင်းတို့တွေလာရှုံမျိုးလာတိုက်တော့ကြာတော့ပြည်သူလူထုအသက်အိုးအစီစီနေထိခိုက်နေတာကိုမဖြစ်ခဲ့ဘူးပေါ့ဟုတ်လားညင်းချမ်းရေးအပြစ်ကရဲ့စေးကိုထိခိုက်နေတာကိုမရှိဘူးပေါ့ဝေးလာတယ်မင်းတို့အဲ့ဒါမင်းတို့များသွားပြီမင်းတို့များသွားပြီစဉ်းစားကြည့်လေတက်ကပြန်ပြစ်တော့မှလွန်နေကြုံနေထတော့တယ်သူတို့လုံတော့ကတော့အကောင်လာချိုးမျိုးသူတို့လာပြီးတော့ရှော့လိုက်တော့မင်းတို့ကတော့ကိုယ့်အကူသာကြည်တာကြည်တာနေကြပြီတော့ဟိုကလုံးနေမယ်လုံးတဲ့ခါကျတော့မအော်နဲ့ပေါ့ကွာဟိုကအကူကအလုတ်ခံရတော့အော်နေပေါ့နော်သူများကလုံတော့ကအကောင်သူများကောင်းရိုက်ခွဲတော့ဟဲ့မြင့်ကစတာနောက်တာရှစ်လို့ပြောတာသူ့လည်းရိုက်ခွဲတော့ထပြီးတော့အမှန်မှန်ထဆိုအော်အေးမင်းတို့တရော်တော်တရားတဲ့ကောင်ကြီးအဲ့တော့ကိုယ်လိုက်နဲ့ကိုယ်ကံမယ်ခံညာဒီကတက်ကတော့တက်နေနဲ့လေနဲ့ဘုံချဲတဲ့ခါမှာပို့ပြီးတိကျတဲ့ပြစ်မှတ်နဲ့ပို့ပြီးထိရောက်တဲ့ဟာတွေကိုတိတိမိချတာချကျွန်တော်တို့လေတက်ကိုအားပေးတက်မတော်လေးကိုအားပေးတယ်ဆော့ဒီလိုတပုံနေအကျန်းဖတ်သမားတွေကိုပြတ်တာနှိမ့်နေအကျန်းဖတ်သမားတယောက်ပြာပြည်သူအယောက်100လောက်အေးချမ်းနေရတယ်အကျန်းဖတ်သမားတစ်ထောင်သေးရင်ပြည်သူတန်းလောက်အေးစင်းနေရတယ်အကျန်းဖတ်သမားတစ်ထောင်သေးရင်ပြည်သူတန်း100လောက်တန်း100မရှိဘူးတန်း50လောက်အေးချမ်းနေရတယ်အဲ့တော့အကျန်းဖတ်သမားတွေတတ်ပေးတာကပြည်သူလူထုအတွက်ကုသိုလ်ပြုပေးတာပဲအဲ့တော့တက်မတော်လေးနေနဲ့ဒီအကျန်းဖတ်သမားတပုံတွေကိုပြစ်တတ်ပေးတာလေနဲ့ထုတ်ပေးတာကပြည်သူလူထုကိုအေးချမ်းသောနေထိုင်ခွင့်ရအောင်ကုသိုလ်ပြုဆက်သွေးကြတယ်နော်ပြတ်ပြီးပြစ်မှတ်ကိုသာထိအောင်သာဖြစ်ပြည်သူလူထုကိုဈာမညက်ပြီးတော့ထိလာမှုနေပါရှိရင်တော့အဲ့ဒါနောက်ချင်ပြန်နောက်ချင်မှပြန်ပြီးနှစ်သိပ်နှစ်သိပ်ဘောစက်ဒီကျွန်တော်ဘယ်လိုထိပြောတော့ဈာမတမတပုံ MNDA တပုံလေးကိုရှင်းရမှာနော်ကဲနော်ဘယ်လောက်ထိလူမဆန်လဲဆိုတာမပြတ်တာရှင်းဘာမှညံ့တာနေကြမလို့တရုတ်မျက်နှာလည်းကြည့်နေကြမလို့လောက်ဆက်ရှိတာလောက်ကျွန်တော်ကဒီလိုပဲတဲ့ပဲတိုက်တော့တာဘာလို့ကဲနော်သူရဲ့စကားကိုကြည့်လိုက်တယ်ဆိုရင်တော့ဒါသူတို့ရဲ့စစ်ကောင်စီဖက်မှာတော့ MMDA နဲ့ပတ်သက်ပြီးတော့လာရှုမျိုးကိုတော့သူတို့ဘလို့မှပေးမှာမဟုတ်ဘူးဆိုတဲ့နေသားရှိပါတယ်နော် MMDA ကတော့တော်တော်လေးကိုဘေးကျန်တဲ့ချက်ဖြစ်မဲ့နေသားမှာရှိပါတယ်နော်အခုဆိုရင်လည်းဒီတော်လိုင်းဖက်မှာလည်းသူတို့ကိုပြန်ပြီးဝေဖန်တဲ့အပိုင်းတွေရှိတယ်ပေါ့နော်ဒါပေမဲ့လည်းဒီမဝေဖန်ဖို့အကြောင်းကိုလည်းဒီမနက်ကဟိုသိမ့်မြက်ဗီဒီယိုမှာတော့ပြောထားတယ်ပေါ့နော်ဒါပေမဲ့လည်းလူဆိုတာကတော့မျိုးမျိုးကိုယ့်အမြင်နဲ့ကိုရှိကြတာနော်အဲ့တော့ကျွန်တော်တို့ထင်ပါတယ်သိပ်မကြခင်မှာတော့ MMDA ကသူ့ရဲ့ဒီဆုံးဖြတ်ချက်တွေကိုပြန်ပြီးတော့ပြင်တော့မယ်ဆိုတာကိုတော့ကျွန်တော်တို့မြင်နေရပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ကြည့်ရမယ့်ပီရိုလေးကတော့ဒီတောင်ပိုင်းတိုင်းမှာပေါ့နော်စစ်မဖြစ်ဘူးလို့တိုက်ပွဲတွေမဖြစ်လို့ပေါ့နော်ဝေဖန်နေတဲ့အပေါ်မှာကိုဆွေးတို့ဖွဲ့ရနေတယ်ဒါလေးတွေဖြင်းပြရင်လည်းပေါ့နော်ဘယ်လိုမျိုးခြေနေတယ်ဘယ်လိုမျိုးသူဆက်လို့ဆောင်မဲ့အရာတွေရှိတယ်ဒီမအောင်စရာစစ်ကြောင်းလည်းဘယ်လိုတိုက်ခိုက်ခဲ့တယ်ဆိုတာအစားပေါ့နော်သူပြောထားတယ်တစ်ချက်တော့ကြည့်အောင်နော်ဘလူးလေးမှာတိုက်ပွဲစားဖြစ်ပြီးတော့မှကျွန်တော်တို့ဝေါ်လေးမှာဝေါ်လေးဆိုတဲ့မြို့မှာရဲစခန်းကိုဒါဗီနိုစစ်ကြောင်းဖြစ်လာမဲ့ဆရာဝင်းမြင့်တို့ကစပြီးသိမ်းတယ်အဲ့ဒီအချိန်မှာတည်းကနေပြီးတော့မှစလိုက်တဲ့တိုက်ပွဲကကျွန်တော်တို့ထိုးစစ်ဆင်တဲ့အခါရှိတယ်ခံစစ်ဆင်တဲ့အခါရှိတယ်အနိုင်တဲ့အခါလည်းရှိသလိုရှုံးတဲ့အခါလည်းရှိတယ်သို့တော်လည်းပဲ3နှစ်3မိုးတော့ကျွန်တော်တို့မနာခဲ့ဘူးအခုလည်းစစ်ကြောင်းပေါင်းစုံကအောင်စရာစစ်ကြောင်းကိုနှုတ်လုံလုံခြေတန်လုံလုံနဲ့ကျွန်တော်တို့ဒါဖိတ်ဆို့ဖြတ်တောက်တိုက်ခိုက်နေတဲ့အချိန်ခါမျိုးဖြစ်တယ်ပေါ့အဲ့တော့ရန်သူအောင်စရာစစ်ကြောင်းကလည်းသူတို့လာတော့ဟို
di dalam aduin, yang nyawu dia udah mesu video matu lagi lah, mana? Kalau macam kucing macam awal dia sejauh cawla, ni apa cara dia nyawu dia yang melakai, yang melakau sura tu lebih awal lah, mahu. No, jangan lo risau jangan di di ni yang ni video mac, supaya peso tar video mac, ni sih tak boleh pih video mac, tu baca semua nyapa, kau baca le baca semua nengai si, ada lo mule. เฮ้ยสังเกตุสิเนี่ยอะไรที่ก้าวเดินน่ะก้าวไม่ได้嘛โอ้อังสีอะไรจันนรุมันหนังจันนรุเนี่ยลงตรงจะชงยี่กูลงนี่ละก้าจันนรุเนี่ยอาสุรุเบียวเลยชุดลอบีดีพี่นี่เลยก้าแล้วมีอะไรสุดอ่ะอากูสวยดีเกบีเลยเว้ยว่าบีกูสวยอ่ะปีจีเลยเว้ยว่าบีมีมีบ่จันนรุมีมีเว็บพันจ้าเดี๋ยวสุดจ้าเลยแล้วเราพี่ต้องทำสิปกติก้าวเดียวละ ตัวต่อเลยไปบาปเลยสุดๆจันนรุเจ้าสิสู้จ้าอันนี้เนี่ยไปพิมพ์มาดูเจ้าสิสู้จ้าลูกไม่ยอมจีเอาลูกก็ยังโดนอะไรเองอาสุสุดเลยลูเรียไปพิมพ์พิมพ์อะไรตัวจังบุเอ่อเย็บบ่เองอายุยาวลาลามิวเรียพี่เด็กพี่ชี้ตัวเย็บบ่เรียก็ตัวชุดแต่ยังยังขยุ่งจะซีขยุ่งจะมาพิมพ์ว่าเรื่องลูเรียดีลอบีเรียสการีตัวมาตั้งอันนี้นี่ว่าสุดท้ายเนี่ยอะไรซีพิมพ์สิเนี่ยอะไรเลจิเนี่ยอะไรอะไรเช่นนี้เฟซบุ๊กไปดูเนี่ย ตรงไหนใช่ไหมบาริโอด้วยเลยสุดตรงไหนนั่นเย็บบริกาอันลูกขันซาบีโดมาบาสโซโลมาไม่รู้ไปลูดูเลนี่เรปองเซมิวลอบีเรียนี่ไรนี่ไรนี่ไรเบียวนี่เออจันนรุคู่กับกันเลยจันนรุเบียวจันนรุบามามาขันซาวบามามาขันซาวแล้วถ้าเห็นดูว่ากูเบียวเลยสุดกูตีเรื่องจังบุขันซาเจ็ดบามามาขันซาวเอซีไปแล้วถ้าเห็นดูว่ากูเบียวเราสักกูเล่นไซมูแต่เมื่อกูยังเอ็นอาซูกูยังมีดาซู กูยังเจ็บบ่เจ็บบ่ลูกตุยท่าเร่ตีท่าเร่จ้าท่าเร่มีท่าเร่ลอบีเรียต้องไม่นายสิมตายหูลูกขันซานี่ละต้องไม่นายก่อนนี่ก็หัวพี่เดียร์พี่เดียร์หัวดิลูมิโอเร่บ่ต้องไม่นายมาต้องเป็นแท้สองนี่อะไรกูก็เสียสียาก่อนเนี่ยปงเซมิวไว้เก่าบ่กูยังลูเรียกูไว้เก่าลูเดียกับพี่เดียร์ส่วนเจ็บบ่เดียร์เสียเดียร์จ้าเสียเดียร์จ้าแล้วเสียสียี่มาเลยยูยูจุนจุนได้ใครพูดตัวตุ้ดเสียเงิน อะไรก็ตัวตัวกูรู้เช่นนี้นะกูเราลงในเราไม่ตีเป็นในนั้นเราจะมวยเยอะเลยเส้นยืดจะชั่วทำไมแม่คุณน่าเบื่อตัวตัวจันนรุจันดูว่าจันนรุลงส่งใจใครมาตีไปไหนจันนรุลงส่งมาเชื่อมงไหนตัวต่อเลยไปจันนรุยังดีตัวไหนอาซูดีลอบีอาซูรูปย่อเรดูเรดชั่วทั้วปุ่นอาซูรูปย่อเรดูเรก้าอ่ะกูรู้จริงเนี่ยเนี่ยเอาลูอาบุเอเย กูเป็นผู้เจเนียลเป็นผู้ยาผู้เจตุเมียวปูชาบีมาไล่บีดออกมาเป็นผู้นี่ละสุระมาเก้าหัวเนาะมาเก้าชิวะนะพับบุลเนาะเออคู่อ่ะบุลพี่เลยสุระเอรีลอบีเร่ลูดอตัวนับเป็นเนี่ยเนี่ยต้องไม่แน่ผมลูบานเนี่ยผมลูบานเนี่ยเบียวลูฉะนั้นต้องไม่แน่มาชีเรียเยาวรีอากงลงอ่ะลูกแค่ไม่ทำไม่ซานี่เด็กของถ้าเขามาเบาไปพี่ลูเลยสุระต้องไม่แน่มาต้องเวลาแทนซองนี่เลยลูเรียเอียวรีได้ยังคงได้ปกติอ่ะมีฮัซุ เออยังคงได้เนี่ยเอาได้ปกติได้สิว่ายังไม่กล้าลงกินบีเนอตัวละคู่เรื่องของแต่เขามาเบาอารมณ์อ่ะยังคงมาที่ละเพื่อใจมาสิเลยพอวิโรมาเอเซซิเลยเพราะฉะนั้นเนี่ยสิเนาะหลังก็ต้องมีรูปสิลูยาร์เนี่ยนี่ลาเรกองนี่อีเบ้เออเราไปว่ามันเลยช่องนี้ช่องซ่าแต่เขามาไม่ชิวเออเออช่องนี้ช่องซ่าลูลูยาร์เนี่ยนี่บีโรมา ยันดูตอนนั้นได้ใครมาไหมส่วนพี่ดอมมาตอนไม่ได้สิ่งเดียวยาวเลยนะยาวเลยตัวจังบุขมิ้นอารมณ์ลอบีเร่ทั่วปุ๊บชั่วลูเร่พี่อันนี้ตัวจันนรุว่าช่องนี้ช่องซ้ำบุยาวเลยกองนี้มาเอาเรื่องตัวจังบุขมิ้นอารมณ์ว่าได้ใครมัวจันนรุตัวบ้ามาไม่ที่ใครว้าวตัวต่อไปที่ใครว้าเลยตัวตอนนั้นยังอยู่ที่ใครว้าเลยขมิ้นอารมณ์ว่าดีตอนไม่ได้มาสิตอนเหมือนแท้สองนี้อะไรเชื่อเสียกองตัวลูตอนไม่ได้เย็บบริยาเลนี่ตัวลูตอนไม่ได้เพื่
tu ane mata sen, besi jangan, pasal sece mara, kami aru biar bi selai ni, ya. Kalau malu bene, lain dulu lo, nyah dulu lo, cello mabare, awal dah sekarang biar lo. Kami aru tak kalem ho, nak kalem ho, tunga kalem ho, kalau ni dah show biar ni lo, cara ye boleh, seni lah. Ah, kau cilai de, kau sitai de, mau bene, tunga lo mata kah, nau dah mau biar la de, nau dah yau la Facebook ni bare tu cilai, kau seni bi lai mama. เซนี่กูเซ่ตะกูก็เซ่ล่ะหมูจอมแม่เนี่ยเย่บ่ดิเซนี่พี่ย้อซูนี่จ้ะพี่เค้าไม่รู้คันซึกก็เลยไต่บวยไปเลยทุซิสินมาไต่บวยมาหมูหรอกอ่ะเย่บ่กูเนี่ยเอียนเหมี่ยวเหมียวซัวเหมียวพี่กูทุซิสินเนี่ยล่ะไอ้เรากูอ่ะไอ้เอียนเอาปิ๋อลงนี่ได้เฉยมาถ้าไต่บวยหมูโหลป่าบวยเลย
ဲ့ဒီကုံညာစိတ်တွေလဲရှာရတယ်ကုံညာစိတ်တွေပြေးပြီးတယ်လူတို့အသိပေးရတယ်အကြောင်းကြားရတယ်တောင်းခံရတယ်ပြီးရင်လဲရရှိလာတဲ့အခါကြည်တန်တွေစုရတယ်စစ်ပြေးတိုက်ရတယ်ပြေပြင်းအကောင်တွေကတော့ plan နေအောင်လုပ်လို့ရတယ်ခင်ဗျားတို့ကကိုယ်အလူကံရဖို့အရေးကိုယ်နာမည်ကျော်ဖို့အရေးအချက်လက်မပါတဲ့ဇကားတွေဘယ်လိုပြောရမလဲအချက်လက်မပါတဲ့ဇကားတွေကိုခင်ဗျားတို့ရဲဘော်တွေကိုစိတ်ထိခိုက်အောင်လုပ်နေတယ်ဆိုတော့ကဲဒါတော့ကဲဒါတော့ကုဆွဲပြီးလို့ဖြစ်ပါเนาะအဲ့တော့တောင်ပိုင်းတိုင်းမှာလည်းသူတို့တိုက်ပွဲတွေဖြစ်နေတဲ့အခြေအနေအများကြီးရှိပါတယ်เนาะခုနကလည်းကျွန်တော်တင်ဆက်ခဲ့ပါတယ်เนาะအဲ့တော့ကုဆွဲတို့ကတော့အခုချိန်မှာဆိုရင်เนาะသူတို့တိုက်ပွဲတွေအတွက်ပြင်ဆင်နေကြတဲ့အခြေအနေဖြစ်တယ်ထပ်ပြီးတော့လည်းအခုသူတို့ရဲ့ဒီ campaign ဆိုရင်ဒီជីကာအင်ဂျီပေါ့เนาะជីကာအင်ဂျီနဲ့ជីကာ auto project လေးတွေသူတို့စတင်လောက်ဆောင်တာဖြစ်ပါတယ်เนาะအဲ့တော့ကိုဇွဲတို့ channel မှာသွားပြီးမှာပေါ့เนาะသူတို့ရဲ့တိုင်ရင်ကိုတိုက်ရိုက်သွားလို့မယ်ဆိုရင်တွားလို့လို့ရအောင် description မှာလည်းသူရဲ့ page အစ်စ် link ကိုကျွန်တော်ထည့်ပေးထားပါတယ်เนาะအဲ့မှာသွားပြီးမှလူရနိုင်ပါတယ်ဟုတ်ကဲ့နေ့လည်းပဲတစ်ဖြတ်သတင်းလေးတွေကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စတင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ